Hi, Lin Easy Guitar မှာကြိုဆိုပါတယ်ကျွန်တော် channel က Easy Guitar လို့ဆိုတဲ့အတိုင်းသချင်းတွေကိုလွယ်လွယ်ကူကူတိခတ်လို့ရအောင်ပြသပေးမှာဖြစ်ပါတယ်အခုဒီ video မှာ tutorial လို့ပေးမဲ့သချင်းကအစိုးရစုံသင်ပါရဲ့ cherry မျိုးဖြစ်ပါတယ်ဒီ video ကအပိုင်း1ဖြစ်ပါတယ်အပိုင်း1မှာကဒီသချင်းကိုဘယ်လိုတီးရမလဲဆိုတာကိုပြောပြပြီးတော့အပိုင်း1မှာကဒီသချင်းကိုအစအဆုံးတီးပြမှာဖြစ်ပါတယ်ဒီတဲ့ချင်းလေးကိုအမှန်တကယ်တိတဲ့ချင်းလေးဆိုရင်ဒီဗီဒီယိုကိုအစာအဆုံးကြည့်စေချင်ပါတယ်အစာအဆုံးကြည့်ပြီးသွားလို့နှစ်သက်တဲ့ဆိုရင် like လုပ်ဖို့ရယ် subscribe လုပ်ဖို့ရယ်ဘေးကခေါင်းလောင်းလေးကိုနှိပ်ဖို့ရယ်ဗော်ဒါတွေအတွက် share ပေးဖို့မမေ့ပါနဲ့တင်ငန်းစာလေးမစခင်အခုကျွန်တော်တင်ပေးမယ့်သချင်းနှုတ်ကို Miss Wei တို့ရဲ့ဖုန်းထဲမှာ save လုပ်ထားစီချင်ပါတယ်ကျွန်တော်ရဲ့ Lin Easy Guitar Facebook page မှာလည်းတင်ပေးမှာဖြစ်ပါတယ်ဖြစ်နိုင်မယ်ဆိုရင် print ထုတ်တာတို့စာရွက်တစ်ခုခုပေါ်မှာကိုရေးတာတို့ကိုလုပ်စေချင်ပါတယ်။ဘာဖြစ်လို့လဲဆိုတော့ကျွန်တော်တင် जा နေချိန်မှာအဲ့ဒီသချင်းနှုတ်လေးကိုကြည့်ပြီး like နားထောင်မယ်ဆိုရင်ပို့ပြီးတော့နားလည်ပါလိမ့်မယ်။ကိုကကို guitar လေးချင်းတဲ့အခါမှာလည်းအဲ့ဒီသချင်းနှုတ်လေးကိုကြည့်ပြီးလေ့ကျင့်တဲ့အခါပို့ပြီးတော့ထိရောက်ပါလိမ့်မယ်။ကိုတိုင်းတီးပြီးတော့ဆိုချင်တဲ့သူတွေအတွက်လည်းသချင်းစာသားပေါ်မှာ guitar chord တင်ထားတဲ့စာရွက်ကိုစီစဉ်ပေးထားပါတယ်။နောက်ဆုံးသတိပေးချင်တာကကိုလေ့ကျင့်မဲ့သချင်းကိုမလေ့ကျင့်ခင်ကြိုတင်ပြီးတော့နားယူဝအောင်အချိန်ပေါင်းများစွာနားထောင်ထားဖို့ပဲဖြစ်ပါတယ်ဒီသချင်းမှာကာဘိုကိုဘယ်လိုအသုံးပြုရမလဲဆိုတာကိုပြောပြပါမယ်ဒီသချင်းလေးရဲ့ original key က F sharp ဖြစ်ပါတယ်ဒါပေမဲ့ကျွန်တော်တို့ကပို့ပြီးလွယ်ကူသွားအောင် C position နဲ့အတိမှဖြစ်ပါတယ်အဲဒါကြောင့်ကာဘိုကို guitar fret ရဲ့1 2 3 4 5 66ကွက်မြောက်မှာညှက်ထားမှာဖြစ်ပါတယ်ပြီးရင်ကျွန်တော်တို့က C position နဲ့ဒီမှာဖြစ်ပါတယ်ဒီသချင်းမှာ major chord 4ခု minor chord 3ခုပါဝင်ပါတယ် major chord 4ခုကဘာရီလက်ဆိုတော့ C E F G minor chord 3ခုက D minor E minor A minorအဲ့ဒီကော့ခုနှစ်ခုပါဝင်ပါတယ်ဒီသချင်းမှာအသုံးပြုရမယ့် rhythm pattern ကိုပြောပြပါမယ်ဒီ rhythm pattern လေးရဲ့နာမည်က slow go go ဖြစ်ပါတယ်เนาะ guitar စတီးတဲ့လူတွေအရင်ဆုံးစတီးတဲ့လက်ခတ်ဖြစ်ပါတယ်ကျွန်တော်လည်းပဲဒီလက်ခတ်လေးကိုအရင်ဆုံးစတီးဖြစ်တာပါအခုဒီလက်ခတ်လေးကိုကျွန်တော်သင်ပေးပါမယ်အရင်ဆုံး1 2 3 4ရပ်ပြီးတော့တစ်ခေါက်တီးပြမယ်1 2 3 4 1 2 3 4 1 2 3 4 1 2 3 4 1 2 3 4ဒီတစ်ခါ1 2 3 4ကိုနည်းနည်းလေးယူပြီးတော့ပြန်တီးပြပါမယ်1 2 3 4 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 1 2 3 4
ဒီတစ်ခါ down app လေးတွေယူပြီးတော့နည်းနည်းလေးတည်ပြပါမယ်1 2 3 4 down down app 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 down down app down down app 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 down down app down down app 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 down down app down down app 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 down down ဒီတစ်ခါเนาะ down app လေးတွေယူပြီးတော့တစ်ပါးပြန်ကြည့်ပြမယ်ဘာဖြစ်လို့လဲဆိုတော့တပားထဲမှာ down app လေးတွေဘလို့ပါဝင်လဲဆိုတာကိုအသေးစိတ်ရှင်းပြဖို့ဖြစ်ပါတယ်
down down up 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 down down up အတွဲ၅တွဲတစ်ခေါက်ပြန်ကြည့်ပြမယ် 1 2 3 4 down down up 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 down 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 up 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 down down up အတွဲ၅တွဲเนาะโอเคအဲ့ဒီတစ်ပါးထဲမှာပါဝင်တဲ့အတွဲ၅တွဲကိုအသေးစိတ်ထပ်ရှင်းပြမယ်အရင်ဆုံးတောင်းနော်6ကျိုးကနေတကျိုးတိတခြားလိုက်ပါဒုတိယအတွဲတောင်းအလိုပဲ6ကျိုးကနေတကျိုးတိတခြားလိုက်ပါတောင်းတောင်းလာပြီးတတိယအတွဲနော်3တွဲမြောက်မှာ F F F 3ခုသူကကြတော့တကျိုးကနေလေးကျိုးလေးလေးကျိုးအထိကိုပင့်ပြီးတရမှာဖြစ်ပါတယ်။နော်ပင့်ပြီး3ချက်တရမှာ app 3ခု။နော်အဲ့တော့ down down app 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 down down app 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 နော်အတွဲ3တွဲရပြီ။နောက်တစ်ခါ down ပြန်လာတယ်။ down down app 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 down သူလည်းပဲ6ကျိုးကနေ2ကျိုးအထိတရလိုက်ပါနော်ဒီ structure မြောက်မှာ။အဲ့တော့ဒီအတွဲလေးတွေပေါင်းမိတိမဲ့ဆိုရင် down down up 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 down နောက်တစ်ခါ၅ချိန်မြောက်၅တွဲမြောက်เนาะ၅တွဲမြောက်မှာကြတော့ down up အဲ့ဒီ down up ကကြတော့เนาะဒီအဲ့ဒီ down လေးကို၄ကျိုးကနေ၁ကျိုးလောက်ထိကိုတီးရတဲ့ down ရဲ့၁ကျိုးကနေ၄ကျိုးကိုပြန်ပင့်တီးတဲ့ up เนาะ down up okay အဲ့ဒီ၅ခုတွဲတိမဲ့ဆိုရင်အမေပြောစရာတစ်ခုရှိပါတယ်၅ချိန်မြောက်အတွဲ၅တွဲမှာတီးတဲ့ down up မှာကြတော့ तू อ่ะ touching ပြင်းအောင်ရှုပ်ရမယ်အရှိကတီးသွားတယ် down down up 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 down နဲ့မတူဘူးသူတို့ထက်ပိုပြီးရော့တယ်ပြင်းအားနဲ့တီးရမှာဖြစ်ပါတယ်เนาะရိုင်းတီးစရာမလိုဘူးပြန်တီးပြမယ်နောက်ဆုံးနံပါတ်၅တွဲမှာတီးတဲ့ down up ကအရှိန်ရှုပ်ရမယ်เนาะ 1 2 3 4down app ဟောအခုတခါလေ slow go go ကို full bar ဘာပြေ half bar ဘာဝက်ဘယ်လိုတီးရလဲဆိုတာကိုတခါတည်းရှင်းပြပါမယ် okay ကျွန်တော်တို့အခုတီးနေတာကเนาะ 4-4 time ဖြစ်တဲ့အတွက်တပားမှာ 1-2-3-4 should be တီးရပါတယ် 1-2-3-4 should be တီးတပားရပါတယ်ပြန်တီးပြမယ် 1-2-3-4နော်အခုကျွန်တော် C chord တစ်ခုတည်းသုံးထားတယ်ပြီးတော့ slow go go ကိုတပါး 1 2 3 4 ရုပ်ပြီးတီးလိုက်တယ်နော်အဲ့ဒါ full bar ပဲဘာပြည့်ပဲနော်ဘာပြည့်လို့လဲဆိုတော့ 1 2 3 4 ရည်ပြီးရုပ်ပြီးတော့တီးရင်တပါးရတယ်အဲ့ဒီတပါးလုံးမှာ chord တစ်ခုတည်းကျွန်တော်သုံးထားတယ်အဲ့တော့အဲ့ဒါကို full bar ဘာပြည့်လို့ခေါ်တယ်ပြန်တီးပြမယ် 1 2 3 4 1 2 3 4အခုကျွန်တော်တပါးတီးသွားတယ်အဲ့တဘာလုံးမှာမှကျွန်တော် C chord တစ်ခုတည်းကျွန်တော်သုံးထားတယ်အဲ့ဒါကိုဘာပြည့်လို့ခေါ်တယ် half bar ဘာဝက်ဘာဝက်ကကြတော့เนาะမခက်ဘူးလွယ်လွယ်လေးစောစောက1 2 3 4ယူတဲ့အချိန်မှာ C chord တစ်ခုတည်းသုံးထားတယ်ဒီတစ်ခါကျတော့ half bar မှာကျတော့เนาะ 1 2မှာ chord တစ်ခု 3 4မှာဆိုရင် chord တစ်ခုချိန်လိုက်ရတယ်เนาะအခုမတီးပဲအရင်ပြမယ် 1 2 3 4အဲ့ဒါဆိုရင် half bar တဘာမှာเนาะတဘာမှာ chord နှစ်ခုဖြစ်သွားပြီတီးပြမယ် 1 2 3 4 1 2 3 4 เนาะ 1 2မှာ chord ခု 3 4မှာ chord ခုဖြစ်သွားတယ်ညာဘက်ကတော့ slow go go ကိုပဲတီးနေရမယ်ဒါပေမဲ့ဘယ်ဘက်က chord ကိုချိန်သွားတယ် 1 2မှာ chord ခု 3 4မှာ chord ခုပြန်ပြောပြမယ်ပြန်တီးပြမယ် 1 2 3 အဲ့တော့တဘာမှာကော့နှစ်ခုသုံးတာကို half bar လို့ခေါ်ပါတယ်ဘာဝက်ဖြစ်ပါတယ်เนาะ 1 2မှာကော့တစ်ခု 3 4မှာကော့တစ်ခု
အဲ့ဒါကို have ဖြစ်ပါတယ်ခုလောက်ဆိုရင်သဘောပေါက်မယ်ထင်ပါတယ်ဒီသချင်းမှာကနော်သူက rhythm နဲ့တီးရမယ် plugin လည်းတီးရမယ်မှန်မှန်ကတော့ plugin အရင်တီးရမှာ okay အဲ့တော့ဒီသချင်းမှာ plugin တီးရမယ်အပိုင်းတွေကိုလေ့ကျင့်ရမယ်အပိုင်းတွေပေါ့နော်အဲ့ဒါတို့အခုကျွန်တော်ပြပေးပါမယ် plugin တီးတဲ့အခါ code ကန်ပြီးတော့ကျွန်တော်ကတီးရမယ်ကြိုးလေးတွေနံပါတ်ကိုရွှတ်ပြီးကျွန်တော်တီးပါမယ် okay ကိုအရင်ဆုံးက C နဲ့ G နဲ့ဟောပါ Okay C ကိုင်မယ်5 3 1နဲ့ပြင် G ကိုင်လိုက်မယ်6 3 1 Okay စပြီ5 3 1 2 6 3 1 Pattern stroke က down down f f down down f f down ဆိုတာအပေါ်နဲ့အောက်ကိုတီးတာအပ်ဆိုတာအောက်ကနေအပေါ်ပင့်ကြည့်တာเนาะပြန်ပြောမယ်တစ်ခေါက်ပြန်ပြပေးမယ် CAG ရဲ့ hover 5 3 1 2 6 3 1 2 pattern stroke က down down f f down down f f okay နောက်တစ်ခုက A minor နဲ့ E minor hover ဒီပြမယ်5 3 1 2 6 3 1 Pattern stroke က down down f f down down f f နောက်တစ်ခု f နဲ့ c နဲ့เนาะ၄ကြိုးအစမယ် f က4 3 1 2 5 3 1 1 Pattern stroke ကအစောပိုင်းကနေတူတူပါပဲ down down f f down down fနောက်တစ်ခု D minor ရဲ့ G ရဲ့ D minor ကလည်းမယ်စပြီး4 3 1 2 6 3 1 Pattern stroke က down down f f down down f f နောက်တစ်ခုအရှိမ E အနောက်မှာ A minor ရဲ့ G ရဲ့เนาะအဲ့ဒါကလွယ်ပါတယ်ရှင်းပြမယ် E ကိုခံလိုက်မယ် E ကိုခံပြီးတော့เนาะ6 3 1 2တီးပြီးသွားတာ ਨੇ A minor ကို down တစ်ချက်6ကျိုးကနေ2ကျိုးအထိเนาะ down တစ်ချက်ပြီးရင် G ကို down တစ်ချက်ကြည့်ပြမယ်6 3 1 2 down down ပြန်ကြည့်ပြမယ်6 3 1 2 down down 6 3 1 2ကလည်း down down f f down down okay နောက်တစ်ခု f ဘာဖြစ်အဲ့ဒါလေးလည်းပါတယ်Okay. Down down up down. Sorry. Chord number လေးတွေအရင်ယူပြီးတီးပြမယ်. 4 3 1 3 1 3 1 3. Pattern stroke က down down up down up down up down. အဲ့ဒါက G. G က6ကျိုးအောင်စမယ်. 6 3 1 3 1 3 1 3. Pattern stroke က down down up down up down.အခုကျွန်တော်ပြသွားတာကိုတေချာကြည့်မယ်တေချာလေ့ကျင့်မယ်လေ့ကျင့်လို့ရသွားပြီဆိုရင်ဒီ cherry မျိုးသချင်းတွေက plugin အပိုင်းကိုအဆင်ပြေမှာဖြစ်ပါတယ်အခုမိတ်ဆွေတို့မြင်ရတဲ့ဘားလေးပါ A minor G F တဘားမှာ chord 3ခုပါတယ်ဒီပြမယ် 1 2 3 4 1 2 3 4 down F နဲ့ဆိုရင်down down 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 ဒါပါပဲเนาะပြန်တီးပြမယ် 1 2 3 4 1 2 3 4 1 2 3 4 down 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 เนาะအဲ့ဒါပါပဲနောက်တစ်ခုအရှိမ E အနောက်မှာ A minor ရဲ့ G အဲ့ဒါအရင်တီးပြမယ် 1 2 3 4 1 2 3 4เนาะ E ကိုကန်ပြီးတော့ down up down down up ပြီးသွားပြီဆိုတာနဲ့ A minor ကို down တစ်ခု G ကို down တစ်ခုเนาะ 1 2 3 4 1 2 3 4 1 2 3 4 down up down down up downโอเคနောက်တစ်ခု D minor
ောက်က 2-4 လေး ਨੇ အဲ့ဒါလည်းလွဲပါတယ် 2-4 ဆိုတာ 4-4 ရဲ့တပွဲเนาะ 4-4 တော့ဟာတပါးမှာ 1-2-3-4 လေးချိန်တွဲရတယ် 2-4 မှာကျတော့ 1-2 နှစ်ချိန်ပဲယူတွဲရတယ်ပြီးပြမယ် 1-2 down up down down up down up down down up okay နောက်တစ်ခုခုမြင်ရတဲ့ဘာလေး d minor ရဲ့ g ရဲ့အောက်မှာ 2-4 ဆိုတာ 4-4 ရဲ့တဝက်เนาะခုနပြောပြီးသွားပြီအဲ့တော့အဲ့ဘာမှာ 1-2 နှစ်ချိန်ပဲယူတွေ့ရမယ် 1 မှာ d minor ကို down ဒီမယ်ပြီးရင် g 2မှာ g ကို down ဒီမယ်เนาะ 1 မှာ down ပြီးရင် g ကို down 1-2 ဘလောက်လွယ်လဲ 1-2နော်အခုမိတ်ဆွေတို့မြင်နေရတဲ့ဘာလေးပါသချင်းရဲ့နောက်ဆုံးနေရာမှာဖြစ်ပါတယ်နော်စီပေါ်မှာပေါ့စင်ဂေတာအေမန်နာပေါ်မှာပေါ့စင်ဂေတာပြီးရင်ဒီမိုင်နာ G အပေါ်မှာပေါ့စင်ဂေတာအောက်က 2-4 နောက်ဆုံးမှာ C တီးပြမယ် 1-2-3-4 1-2-3-4 1-2-3-4 ဒါပေမဲ့ကျွန်တော်ပြောချင်တာကအဲ့ဒီနေရာတွေမှာနားကိုအဓိကအသုံးပြုရပါမယ်တေချာနားထောင်ပါနော်တီးတဲ့ပုံစံကတော့ down နေပဲတီးသွားမယ်ဒါပေမဲ့ဘယ်နေရာဘယ်အချိန်မှာဘလို့ဆိုနေတဲ့အချိန်မှာเนาะတီးသွားတယ်ဆိုတာကိုတေချာနားထောင်မှုလုပ်ပါတယ်ပြီးရင် light ကြီးပါလွယ်ကူမှာပါအခုလောက်ဆိုရင်အားလုံးသဘောပေါက်မယ်ထင်ပါတယ်ကျွန်တော်ဗီဒီယိုလေးကိုအစာအဆုံးကြည့်ပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်နောက်လည်းပဲဂီတာနဲ့ပတ်သက်တဲ့ဗီဒီယိုတွေကိုဆက်ပြီးတော့တင်သွားမှာပါအဲ့ဒါကြောင့် like လုပ်ဖို့ရယ် subscribe လုပ်ဖို့ရယ်ဘေးကခေါင်းလောင်းလေးကိုနှိပ်ဖို့ရယ်ဗောဓာတွေအတွက် share ပေးဖို့မမေ့ပါ